မင်္ဂလာပါရှင်2024ခုနှစ်အော်တိုဘာလ23ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မမှုပါရှင်။ပုံမိုဆိုးရွားလာတဲ့သဘာဝဘေးအန္တရာယ်တွေကြောင့်ရန်ကုန်ဟာကျွန်းကြီးအဖြစ်သာကြန့်ရှိလိမ့်မယ်လို့ဒေါက်တာတန်းမြင့်ဦးကသုံးသပ်ပြောဆိုထားပါတယ်ရှင်။ပြင်ဦးလင်မြို့တွင်တိုက်ပွဲဖြစ်လာတော့မှာမို့စစ်ရှုံးကောင်စီကတပ်မိသားစုဝင်တွေကိုရွှေ့ပြောင်းပေးနေပြီးပြင်ဦးလင်မှာလက်နက်ကြီးပစ်ကူများဆက်တိုက်လှုပ်ဆောင်နေပါတယ်။စစ်ရှုံးကောင်စီကလောင်းလုံမြို့နယ်မှာလည်းအရက်သားတွေကိုထပ်ပြီးတက်ဖြတ်ပြန်ပါတယ်စစ်ရှုံးကောင်စီနဲ့အတူစစ်ရေလှုပ်ရှားနေတဲ့အာစာ RSO AIA လက်နက်ကိုင်တပ်ဖွဲ့တွေကဘင်္ဂလားဒေ့ရှ်ရခိုင်နယ်စပ်လုံခြုံရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်စိန်ခေါ်မှုအသစ်လို့ AA ကပြောဆိုလာပါတယ်ရှင်ဒီသတင်းတွေနဲ့အတူဒီနေ့နေ့လည်ခင်းရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ယခုနှစ်အတွင်းပုံမိုဆိုးရွားလာတဲ့သဘာဝဘေးအန္တရာယ်ကြောင့်ရန်ကုန်မြို့ဟာကျွန်းတစ်ခုအဖြစ်သာကြံခဲ့လိမ့်မယ်လို့ဒေါက်တာတန်မြင့်ဦးကသုံးသပ်ပြောဆိုထားပါတယ်။ဒီအကြောင်းအရာကိုမူရင်းတိုင်းပြောပြတင်ဆက်ချင်ပါတယ်ရှင်။မြန်မာနိုင်ငံမှာဥရုဖောက်ပြန်ပြောင်းလဲမှုကြောင့်ဖြစ်တဲ့တက်ရောက်မှုဟာကြီးမားတဲ့ကပ်ဘေးထံရော့နေဖွယ်ရာမရှိပါဘူး။ဒီတက်ရောက်မှုတွေဟာရာစု၁၀စုနှစ်တွေကြာမှမဟုတ်ပါဘူး။လာမယ့်နှစ်အတွင်းဖြစ်ပေါ်လာပါလိမ့်မယ်။ဒီကနေ့မြန်မာနိုင်ငံဟာဥရုဘေးအရေးပေါ်အခြေအနေ Climate Emergency ကိုရင်ဆိုင်နေရပါပြီ။ကဘာကြီးဟာရာစုနှစ်အလယ်မှာ2ဒီဂရီစင်တီဂရိတ်ပူနွေးလာခဲ့တဲ့ဆိုရင်တော့မြန်မာနိုင်ငံဟာဖုဖုညံ့ညံ့ကျေသွားနိုင်ပါတယ်။နာဂိလိုမျိုးပြင်းထန်တဲ့မုန်တိုင်းတွေပြင်းထန်တဲ့လေပြင်းမုန်တိုင်းတွေဖြစ်ပွားတဲ့အကြိမ်ရေများလာပါလိမ့်မယ်။ပင်လယ်ရေမျက်နှာပြင်မြင့်တက်လာပြီးရလက်အနေနဲ့အီယာဝရီမြစ်ဝကျွန်းပေါ်အောက်ပိုင်းနဲ့ရန်ကုန်မြို့အနီးအပါအဝင်ပင်လယ်ကမ်းရိုးတန်းဒေသတော်တော်များများရေအောက်ကိုလုံးဝမြုပ်သွားပါလိမ့်မယ်။မခံမရနိုင်အောင်အပူချိန်လွန်ကဲမှုတွေဟာတစ်နှစ်ကိုကျတဲ့တပတ်ပေါင်များစွာမကပဲလှပေါင်များစွာဖြစ်ပေါ်လာပါလိမ့်မယ်အပူချိန်လွန်ခဲ့တာမိုးခေါင်နာတွေဒါမကအချိန်ခါမဟုတ်မိုးရွာသွန်းမှုတွေဖြစ်ပေါ်လာတဲ့အတွက်မြန်မာနိုင်ငံရဲ့မိုးနှဲဒေသနဲ့အီယာဝတီမြို့ဝကျွန်းပေါ်ဒေသတွေမှာစားသုံးသီးနှံစိုက်ပျိုးလို့မရတော့အောင်ဖြစ်ပေါ်နိုင်ပါတယ်မြန်မာနိုင်ငံမှာရှိတဲ့တရိတ်ဆန်မျိုးစိတ်တွေအစုလိုက်အပြုံလိုက်မျိုးသုံးချင်းတွေဖြစ်ပွားလာပါလိမ့်မယ်ရောဂါအသစ်တွေလည်းပြန့်ပွားလာပါလိမ့်မယ်ကမ္ဘာအပူချိန်၄ဒီဂရီမြင့်တက်လာရင်မြန်မာနိုင်ငံဒေသတော်တော်များများမှာလူနေလို့မဖြစ်နိုင်တော့ပါဘူး။အီယာဝရီမြစ်ဝကျွန်းပေါ်သာမကရခိုင်ပြည်နယ်တစ်ခုလုံးနီးပါးရှိနိုင်တော့မှာမဟုတ်ပါဘူး။ရန်ကုန်မြို့ဟာကျွန်းတစ်ခုအဖြစ်သာကြံခဲ့ပါလိမ့်မယ်။နိုင်ငံရဲ့အလဲပဟိုဒေသဟာလူသားတွေနဲ့တရိတ်ဆန်အများစုနေထိုင်လို့မရအောင်ပူပြင်းနေပါလိမ့်မယ်။တန်ပေါင်းများစွာသောလူထုရွှေ့ပြောင်းအခြေချမှုတွေဖြစ်ပေါ်လာပါလိမ့်မယ်။အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံမှာလည်းပြင်းထန်တဲ့ကပ်ဘေးကြောင့်ဥရုဘေးဒုက္ခတဲ့တန်ပေါင်းများစွာကိုမွေးထုတ်ပေးပါလိမ့်မယ်။အခုရာစုမကုန်ခင်အခုလူငယ်တွေရဲ့တက်တန်အတွင်းမှာပဲအပူချိန်၄ဒီဂရီမြင့်လာတာကိုကြုံရပါလိမ့်မယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းပြင်ဦးလင်မြို့နယ်တွင်မြို့ရင်းတိုက်ပွဲတွေဖြစ်လာနိုင်တယ်လို့ဆိုကာစစ်ရှုံးကောင်စီရဲ့လက်ယုံတက်တွေကိုတရားဝင်အသိပေးပြောဆိုလာပြီးနောက်ဆုံးလက်ကျန်တက်မိသားစုဝင်တွေကိုပြောင်းရွှေ့ပေးမှုတွေလှုပ်ဆောင်နေကြောင်းတက်တည်ရင်းမြစ်တချို့နဲ့ဝန်ထမ်းအတန်းဝိုင်းကပြောပါတယ်။အော်တိုဘာလ23ရက်နေ့မှာအကြမ်းဖက်စစ်ရှုံးကောင်စီရဲ့နောက်ဆုံးလက်ကျန်တပ်စခန်းဖြစ်တဲ့ခလာရ23တည်ရင်ဌာနချုပ်ကို TNN အနေနဲ့တော်လန်ရေးတပ်တွေကတင်ပိုက်လိုက်ပြီးတဲ့နောက်တီဘောမြို့နယ်တစ်ခုလုံးကိုတင်ပိုက်ရရှိတယ်လို့ကြေညာခဲ့ပါတယ်။တီဘောမြို့နယ်ရှိခမရ503ခမရ504တည်ရင်အားလုံးမှလည်းတော်လန်ရေးတပ်တွေရဲ့လက်အောက်ကိုကျရောက်ခဲ့ရပါပြီ။ဒီလိုမျိုးတီဘောမြို့နယ်နဲ့တည်ရင်စခန်းကြီး3ခုလုံးကိုတင်ပိုက်ခံရတဲ့အချိန်ကနေစပြီးပြင်ဦးလွေမြို့နယ်မှာရှိတဲ့စစ်ရှုံးကောင်စီရဲ့လက်ယုံတပ်တွေနောက်ဆုံးလက်ကျန်မိသားစုတွေကိုတပ်တွေကနေရွှေ့ပြောင်းပေးနေကြပါတယ်။လက်တလောပြင်ဦးလွေမြို့ပေါ်မှာလက်နက်ကြီးပစ်ကူတံများနေ့စဉ်ညစဉ်ပြန်လည်ထွက်ပေါ်လာပြီးကံကောကြီးဝအနီးမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကပြင်ဦးလွေအထိလမ်းတစ်လျှောက်ကြီးရွာတွေကပြည်သူတွေကိုအတင်းကျပ်ရွှေ့ပြောင်းခိုင်းနေတယ်လို့ဆိုပါတယ်။ကံကောကြီးဝအနီးတက်စခန်းများကျသွားခဲ့ရင်တိုက်ပွဲများလည်းပြင်ဦးလွေမြို့အတွင်းထိရောက်လာနိုင်တယ်လို့လမ်းတစ်လျှောက်မှာရှိတဲ့ကျေးရွာတွေကိုစစ်တပ်ဘက်ကပြောဆိုလာကြပါတယ်။ဒါ့အပြင်ပြင်ဦးလင်မြို့ပေါ်မှာလည်းအဲ့စီရင်စစ်ဆေးမှုတွေအရင်ကထက်ပိုမိုပြုလုပ်လာပြီးပြင်ဦးလင်မြို့အဝင်အထွက်စစ်ဆေးရေးဂိတ်မှာလည်းဖြတ်တန်းသွားလာခြင်းတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတနင်္လာရီတိုင်းဒဝဲခရိုင်လောင်းလုံမြို့နယ်အောက်ရည်ဖြူကျေးရွာအုပ်စုကိုစစ်ကောင်စီတပ်ကစတင်ပါလား12ရက်နေ့ကနေ19ရက်နေ့အထိစစ်ကြောင်းထိုးဝင်ရောက်လာခဲ့ပြီးဒေသအမျိုးသား3ဦးနဲ့အမျိုးသမီး2ဦးကိုတပ်ဖြတ်ခဲ့တယ်လို့ဒဝဲခရိုင်ဒီမိုကရေစီလှုပ်ရှားမှုတပိတ်ကော်မတီ DDMFC ကထုတ်ပြန်ထားပါတယ်။စ
12ရက်နေ့မှာစထိုးပါတယ်ဘယ်တက်ရင်လဲဆိုတော့တေချာမသိရသေးပါဘူးသူတို့ကတဝဲဘက်ကနေလောင်းလုံကိုအရင်လာတယ်လောင်းလုံကနေတစင်ညင်မောအဲကနေတစင်အောက်ရည်ဖြူကျေးရွာကိုဆက်ထိုးပါတယ်လို့ DDMFC ရဲ့တာဝန်ရှိသူတို့ကပြောပါတယ်အော်တိုဘာလ16ရက်နေ့မှာပဲအောက်ရည်ဖြူရွာမှာရှိတဲ့နေအနီးမှာဖမ်းဆီးခံရသူအသက်25နှစ်အရွယ်ကိုမင်းကိုကိုရဲ့ရုပ်အလောင်းကိုညင်းမော်ရွာမှာအော်တိုဘာလ21ရက်နေ့ကတေဆုံးလျက်တွေ့ရှိခဲ့တယ်လို့ဒေသခံသတင်းဌာနတွေကဖော်ပြထားပါတယ်။အခြားအမည်မဖော်နိုင်သေးတဲ့လူငယ်တဦးရဲ့ရုပ်အလောင်းကိုလည်းကိုမင်းကိုကိုရဲ့ရုပ်အလောင်းနဲ့အတူတွေ့ခဲ့ရပြီလို့နှစ်ဦးစလုံးကိုရရဆက်ဆက်လေပင်လီတက်ခဲ့တာလို့ဆိုပါတယ်။လေပင်လီတက်ဖြတ်ခံရသူနှစ်ဦးဟာတာမန်အရက်သားပြည်သူတွေဒါဖြစ်ပေမဲ့စစ်ကောင်စီရဲ့ထောက်ခံတဲ့ Telegram channel တွေကတော့နေမြေရှင်းလင်းစဉ်လက်နက်ကင်အဖွဲ့တွေရဲ့ရုပ်အလောင်းနှလောင်းကိုတင်စီရရှိခဲ့တယ်လို့ဝါသားဖြန့်ရေးသားနေပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အကြမ်းဖက်စစ်ကောင်စီနဲ့အတူစစ်ရေးပူးရဲလှုပ်ရှားနေတဲ့အာစာ RSO AIA လက်နက်ကင်တပ်ဖွဲ့တွေကဘင်္ဂလားဒေ့ရှ်ရခိုင်နယ်စပ်ပြည်သူလုံခြုံရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်စိန်ခေါ်မှုအသစ်ဖြစ်လာကြောင်း AA ကထုတ်ပြန်ပြောဆိုထားပါတယ်။အာစာRSO AIA လက်နက်ကင်တပ်ဖွဲ့တွေကအရက်သားပြည်သူတွေကိုလာရောက်ဖမ်းဆီးခေါ်ဆောင်သွားခြင်းတပ်ဖြတ်သွားခြင်းပြန်ဝေဆွဲခြင်းငွေညစ်ခြင်းတို့ကိုဇက်တိုက်ကျူးလွန်လှုပ်ဆောင်နေတယ်လို့လည်းဆိုပါရယ်အဲ့ဒီလက်နက်ကင်တပ်ဖွဲ့တွေရဲ့အကြမ်းဖက်အန္တရာယ်ဟာအရခဒေသအတွင်းသာမကပဲဘင်္ဂလားဒေ့ရှ်အရခနယ်စပ်နှစ်ဖက်မှာနေထိုင်ကြတဲ့အရက်သားပြည်သူလူထုတွေအတွက်ပါများစွာစိုးရိမ်စရာကောင်းလာပြီးဒီအခြေအနေကစိန်ခေါ်မှုအသစ်ဖြစ်ခဲ့ပြီးဒေသတွေငြိမ်းချမ်းရေးတင်ရည်ပြည်သူလုံခြုံရေးကိုစိန်ခေါ်လျက်ရှိကြောင်း A ကပြောဆိုပါရရှင်။ရခိုင်ပြည်နယ်မောင်တော်နယ်ဘူးတီတောင်မြို့ပတ်ဝန်းကျင်မှာအာစာ RSO AIA လက်နက်ကင်တပ်ဖွဲ့တွေကခိုအောင်နိုင်တဲ့နေရာတွေနဲ့စစ်ကောင်စီကတင်နှံပေးလက်နက်တပ်ဆင်ပေးထားတဲ့လက်နက်ကင်အချို့ကို A ကလိုက်လံတိုက်ခိုက်လျက်ရှိပါတယ်။အော်တိုဘားလ16ရက်နေ့မွန်းတက်12နာရီ10မိနစ်အချိန်မှာ AA နဲ့အာစာတို့အကြားဘူးတီတောင်မြို့နယ်ခရုချောင်းကျေးရွာရဲ့အနောက်မြောက်ဘက်တောင်တန်းတွေမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။ထိတိတိုက်ပွဲ၅ချိန်ခန့်ဖြစ်ပွားပြီးတဲ့နောက်အာစာလက်နက်ကင်တပ်ဖွဲ့များအခိုင်အမာစခန်းချနေထိုင်ခဲ့တဲ့နေရာ၄နေရာအကြမ်းဖက်စစ်ကောင်စီတပ်ဆင်ပေးထားတဲ့လက်နက်ခဲယမ်းတွေအပြင်လက်နက်ကင်တပ်ဖွဲ့ရဲ့အလောင်းတချို့ကိုလည်းတင်စီရရှိကြောင်း A ကထုတ်ပြန်ထားပါတယ်။အလားတူအော်တိုဘားလ22ရက်နေ့မွန်းတက်12နာရီအချိန်ကလည်းမောင်တော်မြို့နယ်ဂျင်းတော်စခန်းရဲ့အရှိတ်ဘတ်တွင်ထွက်ပြေးနေတဲ့အာစာလက်နက်ကင်တပ်ဖွဲ့တွေနဲ့မိနစ်အနည်းငယ်ကြာထိတိတိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်။တပြိုင်နက်ထဲမှာပဲထွက်ပြေးလွတ်မြောက်နေတဲ့လက်နက်ကင်တပ်ဖွဲ့တွေနဲ့အကြမ်းဖက်စစ်ကောင်စီကစစ်တင်နှံပေးပြီးလက်နက်တပ်ဆင်ပေးထားတဲ့သူတွေကို AA ကလိုက်လံရှင်းလင်းတိုက်ခတ်လျက်ရှိကြောင်းသိရပါရဲ့ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအားလုံးကိုယ်စိတ်နှပြချမ်းသာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။
Sandra Piani, Nangan Robo to Sitani.